ကျွန်တော်ကဘလုံးကံမှုနေရာအခြေအဝင်မရှိဘူးကျွန်တော်ရှင်းလုံးခတ်ဖို့လောက်ပဲရှိတယ်ကျွန်တော်ကဘလုံးကံနာဝန်လာပါတယ်ဒီမှာကျွန်တော်ဘလုံးကံနဲ့ဟာကိုဒီမှာကန်တော့မရဘူးအဲ့တော့ကျွန်တော်မပြောဘူးကျွန်တော်ဘလုံးကံမှာကျတော့နေရာဘလုံးကံမှုနေရာအခြေအဝင်ရှိတယ်အဲ့တော့ကျွန်တော်ပြောတယ်